ကျွန်တော်ရဲ့ဒီ channel လေးမှာလာရောက်ပြီးပါဝင်ပေးတဲ့လူတွေတော့အင်မတန်မှထူးခြားတဲ့လူတွေပေါ့ဗျာနော်။နော်ဒါလေးကပြောလို့ကျွန်တော်ရဲ့ channel မှာကအထူးစီစဉ်နေလေးပေါ့နော်အထူးစီစဉ်နေဆိုတာဘာလို့လဲဆိုတော့ကျွန်တော်တို့တက်ထဲမှာအဲဒီ300 300ကျွန်တော်တို့တောင်းရင်ထန်းဆောင်ခဲ့ဘူးတဲ့အဲလူတွေဖြစ်ပါတယ်ပေါ့ဗျာနော်။ဟုတ်ကဲ့ဦးစိန်ဥစိန်ဟုတ်ဥစိန်အရင်ဆုံးမိတ်ဆက်ပေးပါဟုတ်ဟုတ်ကျွန်တော်နာမည်ကတော့ဥစိန်ပါနော်ကျွန်တော်ကဟိုတက်ထဲဝင်တော့ဟို88အရင်ပိုင်းပေါ့86မှာကျွန်တော်ဝင်ခဲ့တာ86မှာဝင်ခဲ့တာဆိုတော့86မှာဝင်ခဲ့တော့ကတော့တက်ကအဲ့လောက်ကြီးနာမည်မပြည့်သေးပါဘူး86မှာနာမည်မပြည့်သေးဘူးဆိုတော့ဘယ်ချိန်မှာသွားပြည့်တယ်လဲဆိုတော့88မှာစလာ88မှာရေးခင်မှာပြည်သူတွေဟိုရေး88တက်တယ်ရဲ့ဆက်ဆက်နှိပ်ွက်တယ်ဥနေဝင်ခဲ့ပါတော့ဥနေဝင်ပြောစကားတွေလည်းပြည်သူတွေကြားယူတာဖြစ်ပါတယ်ဟိုသိရင်သူ့နိုင်ငံပိုင်လုံးလို့ကျွန်တော်တို့ပြည်သူရဲ့အခွင့်အရေးမရှိတဲ့ပုံစံမျိုးသူလုံရင်ခံရမယ်ဆိုတဲ့အဲဘိုးဘထောင်းမဖောက်ဘူးစစ်တပ်ကလုံရင်တကယ်လုံတယ်ပေါ့မသိရင်ကျွန်တော်တို့ကသူ့ရဲ့ဟိုနင်းမရပေါ့ပြောမလို့နင်းခံရတယ်အခုဆိုတော့အဲ့မှာတစ်ဖက်ပြက်ပဲတစ်ဖက်ပြက်ပဲဆိုတော့ပြီးမှကျွန်တော်ဆက်မိပြီပေါ့နော်ဒါဥစိန်ဆိုရင်ကျွန်တော်တို့ဒီဒီစစ်တပ်ထဲမှာလုခဲ့တာ86တည်းက86ကနေဥရောကတာမရှိလိုက်ဘူးဟုတ်ကဲ့ဟိုက9နှစ်ပဲကြာခဲ့အော်ရထောက်ဖို့ရထောက်ဖို့ထောက်ဖို့တက်ကဟုတ်ကဲ့ညီလေးကတော့အကုန်တည်ပြီးသားဆိုညီလေးကတော့နောက်မှဟိုကပြောမယ်နော်အဲဒီကတကယ်ချင်းတကယ်ချင်းအောင်တစ်ချက်ပြောအောင်ဘယ်ချိန်ရောက်ဝင်လဲစစ်တပ်ထဲဘယ်ချိန်ဝင်ဆိုတော့ဝင်လာက99ပေါ့99ဥစိန်က86ဆိုတော့အမှန်တကယ်ဒါပေမဲ့ဒါလည်းအဲ့လောက်ပဲ9နှစ်လောက်ပဲအောင်ငါနှစ်လောက်ပဲဗောနော်ဒီပဲနယ်လက်ဆက်ဆံရေးမှာက3နှစ်ခွဲတာတာဗောနော်ယူရတော့ဟိုဘက်တကယ်ချင်းကဟိုကနာပါဆာဗောဟုတ်တယ်နာပါဆာနာပါဆာနယ်လက်ဆက်ဆံရေးလူရောင်ဝါသနာပါလို့လေပြီးတော့ရုံးပါပြီးတော့တက်ပြောင်းဆိုပြီးတော့တိုက်စီပို့လိုက်တာလာရှုံးရောက်တာအဲ့ဒီမှာတစ်နှစ်ခွဲကြော်ကြော်လောက်ဗောနော်အဲအဲ့ဆိုပေါင်း9နှစ်လောက်ပဲစစ်တက်ကြတယ်โอเคအဲ့ပြီးတော့မှသူကစစ်တက်ကောင်းချောင်းမကောင်းချောင်းကောင်းချောင်းတော့မရှိဘောနော်ညီလေးကအဲ့တော့အားလုံးတည်ပြီးသားကျွန်တော် CDN ကိုကြီးဟုတ်ကဲ့ကိုဖုန်းတိုက်ပါနော်အဲညီလေးလည်းလောက်အောင်လဲလဲလေးဘာလို့ချင်လို့လဲမင်းငါ့ကိုကြည့်ရလဲလဲမိတ်ဆွေပေးပါမင်းနဲ့ငါနဲ့ကတော့တွေ့တာလေလို့ဘာလဲလို့မဟုတ်ညီလေးတို့ဒီမှာတယောက်နဲ့မတည်သေးလို့အဲ့တော့မိတ်ဆက်မှရဘာလို့လဲဆိုတော့ဒါဆိုဥစိန်ဆိုရင်တက်ထွက်ကြီးဟုတ်လားနော်တက်ထွက်တက်ထွက်ကြီးမပြောပါနဲ့တော့တက်တက်နဲ့ထွက်တာဟုတ်လားတော်တော်ကိုတက်တက်ကယွန်းမုံးကြာကောင်းလို့အပြီးမှမင်းကတော့ကောင်းလိုက်မဟုတ်ကျွန်တော်ပြောတက်ထွက်ဆိုတော့တက်တာနဲ့ထွက်တာလားကျွန်တော်စက်တက်ကလည်းတူရလဲစက်တက်ကထွက်တယ်ဒါဒီသုံးရောတစ်ခါမှမစုံမှုသေးဘူးเนาะမစုံမှုသေးတဲ့အဲပြောရရင်တူဤသုံးရောပေါ့เนาะတူဤသုံးရောဒါကြောညီကူလို့ပြောလို့ရတယ်အဲတူဤသုံးရောဒါပြန်လဲစုံတွေ့ရတဲ့ပွဲလေးပေါ့ပြောမလို့ဒီမိခင်တက်ရင်ကြီးကနေဝေးဖွာလာတယ်သုံးရောပေါ့အဲညီလေးကတော့အားလုံးတည်ပြီးသားဖြစ်တယ်เนาะစီရန်ဘိုးကြီးဖြစ်တယ်။နာမည်ဘာလို့ကိုကြီးတော်မေးတာ။အော်ချစ်ဆုံးဘုံတိုင်း။ကျွန်တော်ညီလေးနဲ့ကျွန်တော်တို့ကစကားဝိုင်းနေခဏခဏကြုံနေ။ဒီနေ့မှာတော့ဒါညီလေးဘုံတိုင်းကိုကျွန်တော်တို့အားလုံးတည်ပြီးသားပါနော်။စီရန်ဝင်လာတဲ့ညီလေးပေါ့နော်။အဲကျွန်တော်တို့ဒီနေ့စကားဝိုင်းအရန်ကိုအဲထူးလဲထူးပြားတယ်။အဲကျွန်တော်တို့မိဘပြည်သူများမသိတဲ့ဟာတွေလဲကျွန်တော်ဆွေးနွေးကြမှာ။ဘာလို့လဲဆိုတော့ပြောမလို့ခေတုံးခေပေါ့ဗျာ။ဥစိန်ဟာအဲ့ဒီစစ်ဟာ76ငယ်ချင်းဟာ98ငယ်လေးကအခုမွေးတိုးလိုက်မှပါလာတယ်ဆိုတော့ကျွန်တော်တို့ဒီစစ်တက်ကဲပြောမလို့အချိန်လေးပေါ့နော်စစ်ဒီစစ်တက်ကဲဒီဟာမကောင်းတာပေါ့မကောင်းတာပဲပြောချင်တာလားစစ်တက်ကဲကမကောင်းခဲ့တာဟုတ်လားမကောင်းခဲ့တာအဲ့ဒါဆိုဥစိန်ဟာအကြီးဆုံးဖြစ်တဲ့အတွက်အဲစပြောပြီးရောစစ်တက်ကဲမှာမကောင်းခဲ့တာသိတဲ့အချိန်ပေါ့စောစောကပြောလို့ပေါ့ဥစိန်ဟာကွာထောက်ဖို့နော်ထောက်ဖို့ပြောရရင်တော့ထွက်လာတာထောက်ဖို့ဆိုတာတခိုးတက်ပေါ့ဟုတ်လားမခိုးရင်တော့လို့ပေါ့ပြောမလို့ဒီလုတ်တည်နေလူရှင်းပြောသီလသမားကြီးကြည့်ရတူနေမတင်တော့ဟောတကယ်တူပါလားအဲ့တော့ကိုလို့ကိုလူဘဝမှာကိုကကိုလို့အကနဲ့ကိုဖြတ်တမ်းမယ်ဒီဘဝကိုရုန်းကန်မယ်ထွက်လာခဲ့တယ်အဲသူတို့တချို့သူဘိုးကြီးတယောက်ကပြောတာပေါ့မင်းစစ်တပ်ကအာဏာသိမ်းပြီနောက်ဆိုရင်ကိုပြီးအောင်ကကောင်းစားလာကောင်းစားလာမယ်လို့ပြောပေမဲ့ဥစရာအာဘူးကြုတ်တိုင်းနားမလဲပေါ့နားမလဲဘူးအာထွက်လို့မရဘူးဒါပေမဲ့အတန်းတန်းစီတုံးကတိုင်းမှုပြောတယ်စ
စ်ကားတွေထွက်ပြေးတာများနေမပြေးကြပါနဲ့ထွက်ချင်ကြောက်လွတ်နေပြီကျွန်တော်အဲ့ဒါနဲ့အတော်ပဲဆိုပြီးကြောက်လွတ်ပြန်လို့ထွက်လို့ရတာဒါမှဆိုတော်တော်လန်းလာနောက်ပိုင်းမှာမလွယ်တော့စစ်သားတွေကိုဟိုဘောတရခံလို့ချုပ်ထားရတာဟုတ်တယ်ဒါညီလေးရောဟိုနေရောတကယ်ရောတည်ကျင်တာတွေဟိုကိုတက်တာစီမံကြတယ်ခေါ်လို့ရတာနော်အဲ့ဒါတည်ကျင်တာမေးလို့ရတာတည်ကျင်တာမဟုတ်ဘူးဗျဟုတ်တပွင့်လောက်ကောင်နော်ဒီကနေ့ကိုစနေလပိုင်းကျောင်းစင်တာ။ဟုတ်။စနေ2010လောက်ကိုဒါကဆက်ရောက်။ဒါကဆက်ရောက်ကအဆုံးမှုပေါ့ဆိုရ။ဆုံးမှုဆို။အဲ။ကျွန်တော်ဆရာကြီးတွေကိုဟိုစီဒီပါရ။ဟိုကျွန်တော်ဆက်သွေးဆက်တွေအပင်းပို့။နော်ဦးစိန်။ဟုတ်ဟိုစီဒီပါရ။ကြားကျွန်တော်မပေးနဲ့ကိုဘာသာကိုတော့ဒါပေမဲ့ကျွန်တော်လက်မှတ်ကတအားခိုးပါ။တရားကိုကျင်းတဲ့အဆောင်သေးရတာရှိ။ဟော။ဘာပဲတော့ဝယ်ပြီ။ဟော။အာကျန်တဲ့ဟာကိုလာကုန်သူကဟိုမင်းရှင်းနဲ့တက်လာ။အဘွေးဟိုဆရာကြီးကိုလောက်ပြရဲ့ဆရာကြီးပြောက်အဟုတ်ပြီ။ရ။နောက်လာကြမှာကျွန်တော်လိန်လာပြီတော့ကျွန်တော်အပြန်ရုပ်တာမထုံးသေးတော့။ဟာလေ။ဘွေးတဲ့အထောက်ပို့မှာရေခါပါထုတ်။ဟုတ်ရင်ပစံပြီဟာ။ဘာလို့ပစံပြီလဲ။စစ်သားတယောက်ရဲ့စားဖို့ရေခါကိုစစ်သားကြီးကလာထုတ်တာဘာလို့ပေးရမှာလဲ။မယုံကျွန်တော်လိုက်ခဲ့မယ်။လိုက်တော့တော့အကျဉ်းကြိုက်ပန်းနေလို့လားဗျာ။ဒီရည်ဥစားနေတာတော်လို့သစ္စာမဲ့အောင်လေ။အထက်ကပိုင်ပိုင်နေလို့ပေါ့။စစ်တပ်မှလည်းအထက်ကပိုင်ပိုင်နေလို့အောက်မှာငတ်တဲ့ဟာလေးတွေကြက်လို့လည်းငတ်တယ်လို့မပေးဘူး။ပေးမထုံ။အာဥစိန်တို့အဲထားဖို့ကတကယ်လုပ်ခဲ့တာပေါ့။ခိုးပါလေတကယ်ဆိုဟုတ်လား။တကယ်ခိုးတယ်ဆိုတာကပြေစာဥမာလူဟိုဟာတရားစာဆိုရင်ဟုတ်လူတရားစာထုတ်တဲ့အချိန်မှာပြေစာနှစ်ရွက်ဖြစ်နေ။အဲနှစ်ရွက်ပြနေတဲ့အတွက်ငယ်သူတို့ဥစိန်တို့ထောက်ပို့ကတော့ပြင်စာလိုင်းထုတ်ပေးရမယ်တာဝန်ရှိတယ်เนาะအဲထုတ်ပေးလိုက်တာပဲဒါပေမဲ့အဲ့ဒီပထမတရွတ်စာတော့သူတို့ထုတ်သွားတယ်နောက်တရွတ်စာကျတော့သူကပတ်စံသူတို့ယူခြင်းလဲယူတယ်ပေါ့ဒါမျိုးတွေလည်းရှိခဲ့တယ်ရှိခဲ့တယ်ဆိုတာဒါနောက်ဆုံးစဉ်းစားကြည့်ရင်တော့ဒီငွေတွေကနိုင်ငံတော်ရဲ့ဘတ်ဂျက်နိုင်ငံတော်အကြီးကိုပြစည်းစေမယ်ဟိုလောက်ရတယ်ပေါ့စစ်တပ်ရဲ့လောက်ရပဲလို့အဲ့တော့တော့စစ်တမ်းစားမပြအောင်ပေါ့ကိုကြီးအဲ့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 ပတ်သက်လို့ကျွန်တော်တို့နားပါဆာမှာကျွန်တော်အဲ့လိုမျိုးမဟုတ်တော့ဟုတ်လားကျွန်တော်တို့ပဲခက်ကြတော့တက်တော့တက်ဟောတော့ဆုံးတာကြီးဘယ်လိုဖြစ်သွားလဲတို့ပြလားအမဲဆိုရင်ဦးစရာသိရမလားကျွန်တော်ဒီထောက်ဖို့ပါညာစီယူရထောက်ပေးရမှာဟုတ်တယ်မလားစီယူကာရမှာပြီးွားရင်တက်ချက်ကြီးစီးတော့ပါညာစီရင်ကာရပေါ့ကျွန်တော်တို့လည်းလက်ဆိုင်အဲ့လိုမဟုတ်တော့တိုင်ရင်မို့သူ့အောင်ကာရသူမပါထုတ်ပေးတာပစ္စည်းကိုဟုတ်လို့ဘယ်သူမှလာမထုတ်လို့သူလက်ထပ်မှာပဲရှိတော့အဲ့လိုဖြစ်သွားတယ်အောက်ချိန်ကဘာမှမရဘူးကျတော့အောက်ချိန်ထောက်ကနေရင်းကလေးထောက်တာလေထုတ်ပြီးသားဖဲကိုတော်မှာပြပြရင်းကိုတော်မှာပြပုံလိုက်မယ်အဲလူပြိုလေး50ရှိရယ်တရားသိနဲ့တွက်လိုက်မယ်ရင်းကောသားဗျာရောက်50ဥပမာပြတာဟိုတော့ဟိုဘယ်လောက်24အောင်စားတာ26လားတရားကိုတရားသိကစံရအဲ့တော့သားပါဒါလေးရတော့အားရကြီးအားဗျာနိုးနိုးစိပူတပူရောင်50ဆိုဘူး50ရှိမယ်အကိုရတယ်ဘူး50ဆိုရင်းမှုကတော့ဘာလို့မလဲဥမာပြောပြ35ဘူးပဲချက်လိုက်35ဘူးကပဲရောင်အော်အဲ့လိုတွားအဲ့လို၆ခံလိုက်တာအော်ဒါကတော့တတ်တွင်းအခြေအနေပေါ့နော်တတ်တွင်းအခြေအနေကမကောင်းတယ်လို့အခုအပြင်ပပြည်သူတွေကိုလည်းရေးဆွဆဲဘယ်လိုတတ်တယ်ဆိုတာလည်းမြင်နေရတာပဲဆိုတော့တကယ်ချင်းတို့ကြတော့အဲဒီတေးမှုကတော့ပေးတဲ့ပစ္စည်းပဲရတာပေါ့ဟုတ်တယ်အေးသူ့ပစ္စည်းကကောင်းရတယ်သူ့ပစ္စည်းကလန့်ကြည့်ရပါဘာသူ့ပစ္စည်းကလန့်ကြည့်ရဆိုတော့ဒီစံနေစံနေပါလေဘယ်လိုလဲကောင်းတယ်အဲ့ဒါကောင်းမှာမဟုတ်တော့ဘူးဘာလို့ဆိုသူကဘယ်လိုပြောမလဲရတဲ့ရတိုင်းတော့မပေးဘူးလေကွာချမ်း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 ပြီးပါဆိုတော့စံနေမောင်းနေဟောင်းနေဖြစ်သွားတယ်ဟိုဒီပါတက်တာအမျိုးအလိုဦးစိန်ကဒီထဲမှာပြောမယ်ဆိုအသက်ကြီးဆုံးလည်းဖြစ်တယ်နော်ဆီနီယံကြတယ်ဆီနီယံကြတဲ့ဦးစိန်ကပဲအရင်စပြောကြတာနော်ဘယ်အကြောင်းစပြောမှာလဲဒီစစ်တပ်ကဘယ်လောက်ထိဆိုးရွာခဲ့တယ်ပေါ့နော်ဦးစိန်လက်ထက်ကနေစပြောဆိုးရွာခဲ့တယ်ဆိုတော့ဒါဥနေဝင်ခက်ကပေါ့ဒါဥနေဝင်သူကိုယ်တိုင်လည်းစစ်တပ်ကိုလက်ကင်တုပ်ဖြစ်တုံးချတော့အတုံးချပြီးဒါစစ်တပ်ကိုမြောက်ပေးတယ်တော့ပေါ့မြောက်ပေးတယ်တတ်မှတ်မှုတွေကိုဆိုရင်သူကတည့်ရဖြာရတဲ့ကောင်းတွေဆိုရင်ຢາດຸໂຕໄປແດ່ອ້າຍຄິດກະດີສາລະກະເນາະເຕັມມາ2ໆໂຕວ່າສຸນດາຍັງກົມມາຕໍ່ໆຈ້າງແກ່ເນາະເຕັມມາ2ໆສຸຕໍ່ໆຈ້າງແກ່ແດ່ອະລິຍາເຕັມມາມູດີສຸຍິນຢາດຸອັດແມ່ນແນ່ຕູແນ່ມາແຕ່ແດ່ຕູສຸເສັດດັກກະຕະຊຸດໍລາມາໄຕໄຊນລູຖွက်ລະແກ່ຢາແດ່ອັນລູດີບໍເນາະໂຫຈໍຊໍໂຕວ່າສຸຍິນດາຕ
တို့နဲ့မတိုက်ဆိုင်ခဲ့လို့ပဲဟိုစောစုံထွက်တာပေါ့ပြောရရင်တော့ဒီဥနေဝင်အာနာတင်းလိုက်တဲ့အချိန်မှာအလုံးကရဲဘော်ရဲပဲချင်းတိလို့ရဲဘော်သုံးချိန်မှာဘယ်လိုဖြတ်တန်းလာခဲ့တယ်ဆိုတာတိလို့နိုင်ငံတော်ကလည်းအဲ့ဒါအဲ့ချိန်မှာအကုန်လုံးကတော့ခူရာတွေအများကြီးဖြစ်လာခဲ့တာပေါ့အဲ့ဒီဒီကဥနေဝင်မကောင်းဘူးဥနေတော်ကအမစပြက်စီရတယ်ဓမ္မတော်ကအဲ့ဥနေဝင်ဖြစ်ကြည့်တဲ့အတွက်ဒါပေမဲ့ဥနေဝင်ရဲ့လမ်းစဉ်ပြည်သူကမလိုက်ပေမဲ့ဥနေဝင်လမ်းစဉ်ကိုစစ်တပ်ကအခုထိလိုက်တော့ရှိတယ်အေးဘလို့ချုပ်ကန်ရမယ်ဘလို့ပြည်သူဘလို့လောက်ရမယ်ဘလို့တတ်ဖျက်ရမယ်ဘလို့ကြောက်ရရနဲ့ကြောက်ရရနဲ့ဘလို့လောက်ရမယ်ဆိုတာကလေးလာတယ်သူကတော့ခင်နောက်ပြန်သွားပြီးကမှသူကဟိုအုပ်ချုပ်တာပေါ့ခုခေတ်လူငယ်တွေကကဘာရက်တိုးတက်နေတယ်ခစ်တက်ကိုသူကလိုက်ပြီးနိုင်ငံတော်ကိုအုပ်ချုပ်စေချင်တယ်ဆန့်ကျင်ပဲဖြစ်နေပါအဲ့မှာဆန့်ကျင်ပဲဆိုပြီးတိုက်ပွဲကစပြီအခုလဲတရုတ်ကိုသွားတယ်ဘာလေးလုံးဟုတ်ပြီတငယ်ချင်းကရောအဲတငယ်ချင်းစစ်တပ်ထဲမှာရောက်တဲ့အချိန်ဒီမှာရောအဲဘယ်လိုမျိုးမားကလေးကိစ္စလေနော်ဘယ်လိုဒီကောင်တွေကမားကလေးပေါ့နော်အဲအဲ့ကျတော့ကိုရီးယားတော့တိရမလားဒီအလူပညာဝါစနာပါလို့လူပညာတက်ကိုဝင်လာဆိုတော့ဒီအဲ့အပိုင်းပဲပြောလို့ရပါတော့နော်ကျန်တာတွေတော့တိတ်မသိဘူးအဲ့မှာကျတော့ဘာတွေလွယ်တော့အခုမှသိတာပါအဲ့တို့ကပြဿနာတွေကရပါသိလားမလားတို့ကဒီလက်ဆိုင်ကစိုက်ဝါထဲမှာကွာဒီကပြည်သူစိုက်ဝါတွင်းမှာဘာညာဆိုတော့ဟိုအမှန်တကယ်ဖြစ်နေတာကဒီရွာတွေကမီးရှို့တယ်သိလားမလားမိုင်းထောင်းမယ်ပရိကျင်မယ်ဘာညာအမှန်တကယ်ကတို့ကစစ်တပ်ကလုံးတယ်ဒါမှမဟုတ်ငါတို့ပြဿနာထမ်းမှာဖြောင်းနေဖြစ်ဖြစ်ဥပမာဒီတိုင်းသားလက်နဲ့ကိုင်းရတိုင်းသားလက်ကိုင်းရလုတာအဲ့လိုမျိုးတောင်းချောက်ကိုလိုက်တော့အဲ့လိုပဲထင်ခဲ့တာသိလားမလားအဲ့တော့ငါတို့တော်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 အဲ့လိုဆိုရင်ငါတို့ရှမ်းပြည်တော့ကောင်းနည်းနည်းစူးတဲ့နေရာကြီးဆိုရင်လေငါတို့လုံုံရင်းနဲ့သွားရတာဘာလို့ဒီကောင်လေးတိုင်းဒီကောင်လေးတိုင်းပြီလားမလားအဲရှယ်လန်လောက်တဲ့ကောင်လေးဆိုကင်မှုခဏခဏပြစ်ခံတယ်ကိုရှေ့ရကောင်လေးဆိုရင်အဲ့ပွဲကင်နေကိုထုတာပေါ့လှမ်းပြီးတော့နေကြည့်တယ်အဲ့အဲ့လိုမျိုးတွေတော်တော်ချစ်တာပဲနော်စစ်တပ်ကအဲ့လိုပေါ့အဲ့လိုမျိုးဖြောင်းပြန်နေဆိုတော့အခုမှပြီလားမလားသိကုန်ကြတာအဲ့တော့ကိုလည်းမသိခင်သားတွေကတွင်ခဲ့တဲ့တန်ပေါင်းများတွေခံခဲ့ရအဲ့လိုမျိုးအဲ့လိုမျိုးကိုရီးယားကဒီကောင်လေးကစစ်ကြောင်းဝင်မယ်ဆိုရင်အဲဒီစတားပဲကျက်တွေ့ရင်ကျက်ကိုဆွဲသွားတယ်ကျက်တွေ့ရင်တခါတည်းအဲ့မှာလမ်းလျှောက်ရင်းနဲ့တတ်သွားတယ်လမ်းလျှောက်ရင်းနဲ့အမွှေးနှုတ်သွားတယ်ငရုတ်ပင်တွေ့ရင်ငရုတ်ပင်ကိုနှုတ်သွားတယ်ပင်လိုက်နှုတ်သွားပင်လိုက်နှုတ်ပြီးအဲ့မှာတခါတည်းသူတို့ရောက်ရင်ဆံပတ်အဆိုင်တယ်သူတို့မှမတီးဘူးလေဒီစတားငယ်ကောင်တည်းကသူတို့စားဖို့တော့မတီးတာအဲ့မှာငါပြက်နေလို့တိုင်းရင်းသားတွေကဟိုးလုံးတွေကတိုင်းရင်းမြန်မာနိုင်ငံရဲ့တိုင်းရင်းသားတွေကအရင်ဆုံးခံတာဟုတ်ဒီစတားရဲ့မကောင်းဘူးအဲ့တော့ကြည်လေးခေရောက်ရောအဲညီလေးခေရောက်ကြောက်ကိုကနဟန်နဲ့ဆက်ဆက်ပြီးဟုတ်ဟုတ်ငါပြတ်တာဆိုတာကလည်းဟိုရာသင်ရာထိုက်တဲ့နှုံထားကိုကတရားဝင်ချထားပြီးဟုတ်ချထားပြီးပါကနဒီကိုပြောလို့ရင်မှုကတော့အထောက်ခံထားလားလို့ခွဲမှုကတော့အထောက်ခံလားအဲ့လောက်ကိုစီစဉ်တဲ့လောက်ကိုအပြည့်ဝမရကြမရကြတော့ဟိုအဲ့လိုဖြစ်အခုဒီလူတွေမိတ်စစ်တပ်ကိုချစ်လားမုန်းလားနားမဟုတ်စစ်တပ်ကိုအုပ်ချုပ်နေတဲ့သူကိုမုန်းတာလားမိတ်ကြီးဟုတ်တယ်စစ်တပ်ဆိုတာဟိုဆိုလိုချင်တဲ့ကဒီဖွဲ့စည်းရအကောင်းပါတယ်ဒါပေမဲ့ဟိုအုပ်ချုပ်တဲ့အုပ်ချုပ်တဲ့လူတွေကမတရားအနေချင်းဂျမ်းပြောအခုစောက်တော့မကြမှုဘာလို့လဲစောက်တော့မကြမှုနောက်ဆုံးပြောရရင်တော့သူတို့တကယ်ကြနိုင်ငံတော်ကိုချစ်တဲ့ကာကွယ်မယ်လို့တတ်แท้ကိုဝင်တာမဟုတ်ဘူးစဉ်းစားကြည့်ဖို့တင့်တာကဒီရဲဘော်တွေကအာဏာရှင်ကိုကာကွယ်နေကာကွယ်နေတကယ်ကြနိုင်ငံတော်အတွက်ဘာမှအကျိုးမရှိဘူးไอ้อานาชินโหอธิคันนี่กูป่วยเออเจ้าอู้ดีมา3อย่างลงสุดดาสุดโหตะแท้มาสุดโหยาซะแมนสุดไอ้ยาย้ายต้วนน่ะบ่โหอ่ะบาย้ายต้วนแล้วสุดโหงงๆนี่นี่ด้วยเนี่ยยาทุบไปไล่ยาทุบไปไล่ดูสุดแล้วแต่ว่ามีว่ายาทุบไปไล่ดีกว่านี้อ่ะโหสมันตัดว่ะยาทุบแล้วยูด่าบ่ยาทุบแล้วยูด่าบ่เนาะสมัครตัวอ่ะเดี๋ยวหนูเหมี่ยวไปไล่ได้ห่ากองได้ตะคู่จ้างอู้สู้ยีโกได้มั้ยฮะครับกูบัวกูไปฮะได้ตัวอแท้มาရှိတယ်ဓာတ်ကိုကြည့်နေတယ်ကြည့်ဒီဖြစ်စေမကြည့်ဒီဖြစ်စေကျွန်တော်ရဲ့ဒီညီโกတွေနဲ့ကျွန်တော်ပြောတင်တစ်တလုံးပါလို့ကျွန်ဘัวနဲ့နေတယ်ဟုတ်တယ်กูบัวกูไปねตะกินบัวဖြစ်အောင်လုံစမ်းมายုံစမ်းมาကျွန်တော်อู้สู้นี่อแท้มาဒီလိုตั้วနေလို့မရဘူးไม่เอาไม่เอาအချိန်ပြည့် तू อ่ะ24နာရီ तू อ่ะลาပြောมาฮะဘိုးကြီးလို့မခေါ်ရတော့ဟာอืมဒီကဘာလဲဘာကောင်းလဲငါ့ကိုဘူကြီးတော့မခေါ်ဘူးအဲထားငငယ်လေးနဲ့ကြာလို့ရတယ်တက်တက်ကြီးပြန်ဟာဒီလူကဘာလဲဒါဟိုအခုနောက်ပိုင်းတက်တက်ကြီးစီတို့ဘာလို့ညာဆိုအညီလေးလို့အောက်ကစစ်တက်ကြီးနဲ့ဟိုတက်တက်တွေကသွားခေါ်ပြန်လေမရဘူးအတိဟန်နဲ့ပဲသူကဟိုမမောမလုံးတစ်ခုပေးထားဘူးဒီရာတို့မရှိရင်မင်းတို့ဘယ်သူမှမခင်တွယ်ဘူးလို့ဒါဖြစ်တယ်လားဖြစ်တယ်အဲ
ဒီຢာသူဒီနေရာမှာတည်နေနေအောင်နေရမယ်ဆိုအဲ့လိုမျိုးဟိုမလုံးပေးတာဒါပြောမှဆိုသူတို့ရိုက်သွင်းတာဗာကိုလည်းဟိုကလေဟိုကတကယ်ကြုံခဲ့တာကိုကြုံခဲ့တယ်ဆိုတာဟိုရေစကန်ထဲမှာနှစ်ရှိလာနာနေခဲ့တာကိုနေခဲ့ရတာဆိုတာထုတ်ကြချုပ်ကြောင်ငါထမိန်ကိုလိုလားရေစကန်နဲ့ပြီးနေလားလားဒီကမရေစကန်ထဲမှာဟိုကလေဟိုကအလုံးယုံခွင့်ရတာကအဲ့မျိုးတယ်မူပေးရတာပေါ့ဟုတ်တယ်လို့ဘာတတ်တယ်မှာရှိတယ်ရှိလားနေရာငှားစားတာနေရာငှားစားတာအဲ့မှာကိုကဘာဘာစိတ်မကောင်းဖြစ်လဲဆိုတော့သူတို့ရဲ့အတက်ကြီးတဲ့လူတွေကသူတို့ဆရာဆရာလို့ပြန်ခေါ်နေရတာကြီးဟာဆရာဆရာကျွန်တော်တို့ဟာဗျဟိုဟိုအတက်ကြီးတဲ့သူရဲ့ကျွန်တော်ဆိုအခြားစင်တာမီအဲကျွန်ခင်မှာကျွန်တော်မကြိုက်ခဲ့တာကျွန်တော်ဘယ်တော့မှမဟိုရှိရဗျာဟိုခွဲခြားမှုတွေကဒီစစ်ဖို့သားဆိုရင်တာမီဆိုရင်ခေါင်းခဲနဲ့ထိုင်ရမယ်စစ်ဘုံမိမဆိုကာကောင်းကန်ဒီစကားတကားပေးထားဟာစစ်သားတွေစီးဖို့တပည်ဒါဘောတာနော်စစ်သားဆိုဘာမှဟိုဘုံမှုကတော်တွေဘာကြီးညာလေးလာလုံးနေတဲ့လုံးတဲမလာနဲ့ပါဒီကားပေါ်မှာစစ်သားတယောက်ယူနီဖောင်းနဲ့ဖြစ်စီယူနီဖောင်းမဟုတ်ရင်တော့ဒီစစ်သားကိုယ်ပိုင်နံပါတ်ကျထားပြီလားစစ်သားအဲ့စစ်သားပါလာရင်တော့ခေါင်းကမှာစစ်ပြအရာရှိနဲ့ညာလို့အရာရှိမိမဖြစ်စကားသမားနဲ့ညာသာသာသာမိမစစ်တပ်ထဲမှာတော့မိသားစုစိတ်ဓာတ်တူအချင်းချင်းတော့မရှိဘူးညမရှိဘူးရှိတယ်ဟိုဆိုးဆုံးပြောရစီပြောစားအစ်စ်တော့မပြောဘူးတော့ကိုကတပတ်စင်နဲ့တင်တန်းစင်ရမလားကိုဝင်တယ်ပလိကွာရောအဲ့ကောဖိချင်တာဟဲ့မင်းတက်ငါစီနီယာစီနီယာကြတယ်မင်းပဲလို့ပဲကြည့်လို့ဝင်လို့ရှိရင်မင်းခုနောက်ဆုံးနဲ့ရောက်သွားပါညာအဲ့လိုမျိုးတူတူပဲတက်တားရင်မလားရေးပေါ်ချင်းပဲဟောမအဲ့လိုမျိုးရှိအဲ့လိုမျိုးသူကအာနာကိုကြည့်တယ်မလားအဲ့တော့အသေးဆုံးလေးရစားသူကမြောက်ဟောပေါ့အဲ့တော့ပြည်သူသားဆိုစိတ်စမ်းစာကြည့်ကြည့်အဲ့ဒါအဲ့ဒါဒီဒီဇိုင်းဆိုပိုတက်လာအဲ့လိုဒါတူတူရဲ့စိတ်ထဲမှာဒါငါတို့ရဲ့ဒါလိမ့်ချန်တာတာပဲအဖွဲ့စည်းတကူတို့ပဲပြောလို့ရငါတို့အဖွဲ့စည်းရဲ့အပြင်မှာရှိတဲ့လူတွေအကုန်လုံးကဟိုပြောလို့ဆိုမာစတာနဲ့ slave ပေါ့ဟိုတခင်နဲ့ကျွန်တဲ့သဘောမျိုးပဲတတ်မှတ်တာဟိုဘီယူမဆိုင်အလေးမတာအမှန်တကယ်ဆိုတာပြည်သူဆိုတာပေါ့ဘူးဒီအဖွဲ့စည်းရည်ပို့တဲ့ပြည်သူကအခွင့်ပေးတာဒီအဖွဲ့စည်းလမ်းလမ်းရှိဖို့တော့ပြည်သူကထောက်ပံ့ပေးတာအသေးစရာတွေမရှိကြတော့ခုကကကိုယ်လိုခေါ်တာပြည်သူကကိုယ်နိုင်ငံကိုကာကွယ်တဲ့စစ်တပ်ဆိုရင်လေးလေးစားစားခေါ်တာအခုကစစ်ကွေးစစ်ကွေးဆိုတာတို့88နောက်ပိုင်းမှာပေါ်လာတကယ်ကြတော့ဟုတ်လဲဟုတ်လဲကွေးတက်ကိုညှင်းမုန်းကြကောင်းတယ်ရေးစစ်စစ်ပြည်သူရဲ့အိုးအိမ်တွေတန်ဖိုးမတည်ဘူးလေပြည်သူတွေဘလောက်ရှောက်ထားရတယ်ဘလို့ကိုဒီအိမ်လေးတစ်လုံးရဖို့အဲ့လောက်တော့မှနားမလဲခွေးလောက်တမ်းခွေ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 းနဲ့တော့မပြောဒါမှဒီလာတဲ့ချိန်မှာလေဟိုဟိုရက်ကကျော်ဟိုခွေးလေးတွေကိုကျော်တက်ယူတက်ဖရင်နေသွားဝယ်ပြီးမင်းကျွေးရအော်ကျဒီလာအခုလာတဲ့ချိန်ဟိုအောင်လက်ဆိုပြေးလိုက်လိုက်ဟဲ့ကောင်ပြန်ဆဲဆိုကိုတေတော့ဖတ်မိအာနည်းနည်းလေးကျွေးလိုက်တဲ့ဟာနော်နည်းနည်းလေးခွေးလက်ဆိုတော့ဒီအများကြီးဒီကအများကြီးဟိုထောက်ပံ့ပေးထားတဲ့ဟာဟိုတစ္ဆာမရှိဘူးမပြီးတို့ပြည်သူဘက်ကိုတနပြောင်းလဲလက်မလဲတနပြောင်းပဲပဲလဲရန်သူရဲ့မှာလေရန်သူရဲ့လို့ခုခင်မှာပြီအောင်နိုင်ငံသားမှာဆက်မှာပြီဟုတ်ခုတက်နေတာကိုပြည်သူကိုပြန်တက်နေဆွဲပွဲဆိုတာဒါကိုတချို့ကနိုင်ငံတော်ကိုချစ်တာတော့ကခုစီပြောနေတာလေချိပရိန်နေရှိသေးတယ်အဲ့ဒါတွေကကိုဦးလေးတို့နေနေရင်းသားလို့မတော့အဲ့လိုပြီးသွားပါအမနားမလဲပဲနဲ့ပြောနေကြတာကျင်းဝင်60မှာပါပြီးသားအကိုကြီးဟာဟုတ်ဟိုအထက်ကြီးကဲများကြီးအမိတ်ကိုတော်သိမှန်ကန်ဆိုတာသစ္စာဆောင်ပြီအဲဒါပါထားပြီးသားဟိုလူကသမင်းစားရပဲငါတိရရှိနေတယ်တိရလေးရှိရမှာဒီကောင်ကြီးကငါ့ကိုဒါခိုင်းနေတာခိုင်းနေတာတင်းမတင်းတော်ကြီးမတော်ကြီးဆိုတာဒါစဉ်းစားဆုံးဖြတ်ရမှာလေဒါဟုတ်တာစဉ်းစားဆုံးဖြတ်တဲ့ညံအုံနောက်ကယခုချိန်ထိမရှိသေးဘူးဟိုဒါပေမဲ့အထဲမှာကြံခဲ့တဲ့သူတွေကိုလည်းဟို blame နာတယ်ပေါ့အတိတရားဝင်စေချင်အဲဝင်စေချင်တော့ကျွန်တော်ကတော့ပြောလို့ဘာလို့ကျွန်လုံးလဲတတလုံးဘာလို့ကျွန်ဖြစ်ခံလဲလင်းဝင်နေတာပဲကြီးရနေတာပဲလင်းဝင်အလံပြူတောင်းလိုက်ဒီကပြည်လူပဲကျွန်နေတာအတက်ချမ်းစကြောပြီးမှရှာတာကျွန်ဖြစ်နေစရာတခင်တလက်အဖြစ်ခံကြည်စမ်းပါအင်းတခင်ဆိုတာဟိုကိုကကိုပိုင်တယ်အခုဆိုကျွန်တော်ဆိုလွလွလက်လက်ပေါ်ပါလားလွလွလက်ပေါ်ပါကိုကကိုပိုင်တယ်အခုဆိုညီလေးကိုပြည်သူရေမချေဘူးလားချစ်တာပေါ့ချစ်တာပေါ့ဟုတ်တယ်နော်ဒါပေါ့ချစ်တာဘာလို့ချစ်လဲဟုတ်ညီလေးပြောမယ်ဆိုရင်ဒီကောင်နေမဟုတ်တာခိုင်းတာတည်းရဲ့အတွက်ဒီကောင်နေနဲ့မနေနိုင်တဲ့ထွက်လာတယ်ထွက်လာတဲ့အတွက်ညီလေးစိတ်တက်ကိုချစ်တဲ့အတွက်အပြည့်သူရဲ့ညီလေးကိုချစ်ပြီးသားလေဟုတ်တယ်လေစီရီယံလောက်တဲ့သူကိုကျူဆိုတယ်ခုဘုံတင်လင်းအောင်လုပ်ရလို့ဆိုတာဟုတ်တယ်နော်ပြပြောမယ်သူကသူဈေးရောက်စားသူကဟုတ်တယ်လေတချို့ကဖောင်းသူမထူပါနဲ့ဘောင်းလို့ဆိုဒီဘက်
ကိုပဲဒီလိုပဲပါလာပြီဆိုကြတဲ့ကသူ့ကိုညနေညိုဆိုပြီးသူ့ဟာသူဘယ်လိုပဲဖြစ်ဖြစ်ရုံးကမှာစေဟုတ်တာဒါပဲတခင်ဘဝပဲတခင်ဘဝပဲကိုကြောက်ပါပါစစ်တုံးပန်နေကြတော့ကမကြိုက်ဘူးတကယ်မကြိုက်ဘူးဘာလို့လဲဆိုတော့တိုက်ပွဲပေါ်မှာသူကတကယ်ဖမ်းခံတာလေနင်လားငါလားတိုက်တာတနက်ဖောက်ပြီးမှပဲအဖမ်းခံတယ်နော်အဲ့ဒါလေးကြတော့တကယ်မကြိုက်တာဟာဟိုကတကယ်စီရင်ဝင်တာလို့အလေးဝင်တာလို့ဟုတ်လားအလေးဝင်တာလို့ဆိုရင်တကယ်ကိုကြိုးစို့တယ်ဟုတ်တယ်နော်အခုချိန်ကြီးကြိုးစို့လို့ပဲအဲ့အဲ့မှအရင်တော့သူကငါမလာငယ်ရောပေါ့ငါဆိုရင်ကတကယ်ကိုတိရမှာကိုရှိလို့လှူခဲ့တာမဟုတ်တယ်လားကိုဘာလို့တခါကျတော့တော်တော်ချစ်ချစ်တော့ကသုံးနှစ်စားမှတခါကျနှစ်နှစ်ပဲငါစားတယ်ကိုကအဲ့လိုမျိုးလှူခဲ့တာနော်ဒါပေမဲ့အဲ့လိုမျိုးကိုလှူလိုက်တဲ့ပတ်စံကဒီကိုပြည်သူဒုက္ခပေးတဲ့ကောင်ကြီးပြန်ပြီးတော့မှအဲ့ကောင်ကိုကောင်းကျွေးထားတယ်ဆိုမကြိုက်ဘူးလားရှင်းရှင်းပြောကိုတော့အဲ့လိုမျိုးမစားနိုင်ဘူးကွာစားတယ်လို့ကိုကဒါပဲလှူတာကိုရဲ့ချန်လို့ကြဒါပေမဲ့တို့ကလူသိရှိလို့ပေါ့ကွာမှန်တယ်အဲ့ဒီဟာလားကိုရဲ့လူသိရှိတယ်အဓိကပြောတယ်ကိုရဲ့လူသိရှိတယ်နော်ကိုဒီဘက်ကလူသိရှိတယ်ကျွန်တော်ကသမင်းစားတယ်ဒါပေါ့ဟိုကောင်လေးကသမင်းစားတဲ့ကောင်နဲ့သမင်းစားကြီးကြီးတာမဟုတ်လေနော်အရင်တော့ဆိုဦးစိန်ကျွန်တော်ပြောဦးပါတယ်ဗာလဲဟိုဟာစစ်သားဝတ်ဆောင်နေဝင်ဗာဖြစ်တယ်ဦးစိန်ကွန်းတော့အင်းဟုတ်တယ်အဲ့ဒါလေးပြောပြပါဦးအမတ်တရားလေးအဲ့ကိစ္စရောက်တော့ဟိုဟာဦးစိန်ကဖွင့်ပြန်တော့ဖွင့်ပြန်တော့ဟိုဟာပြောမှအဲ့တော့ကတော့စစ်သားကိုခင်ရတကယ်ကိုခင်ရတယ်ခင်ရင်အေးဖွင့်ရလဲကြောင်းတကင်ဆယ်ရက်ပဲကဲရတဲ့ကိုအိမ်မှာတွင်းမစားဘူးဒါကျွေးလိုက်တာကိုခေါ်လိုက်ကြတာအဲနောက်တစ်ချိန်ကိစ္စစနောက်ပိုင်းမှာတစ်ခါပြန်နေတယ်ကိစ္စတက်ကမထွက်ဘူးပြန်တော့ဘယ်ကောင်းမှကိုယူနီဘောင်းဝယ်ရဲ့ဝယ်ဆက်ဖတ်မလို့တော့ဒါပေမဲ့ကိုတကယ်ချင်းပေါ်ကြောင့်သူကမပြောရင်မင်းယူနီဘောင်းဝယ်ရဲ့ဝယ်ကြည့်တယ်ယူနီဘောင်းဝယ်မင်းကိုရိုက်မယ်ကောင်းတယ်ဟုတ်အဲအဲ့ဒါကိချင်းပြောင်းလဲဆိုတာစစ်သားကိုဘုံအောင်ငါတို့အရင်တော့ကစစ်တပ်ထဲကိုပြည်သူ့ဖြစ်လို့ဝင်တာပါလားဒါပေမဲ့အခုချိန်မှာမုန်းနေပြီလားသူအဲ့မှာအတိတ်တရားရလားတကယ်စစ်သားကိုဖြစ်တဲ့ကလေးကစပြီးမုန်းသွားတယ်မုန်းသွားတာပေါ့နော်ဟုတ်ကဲ့ကိုကတော့ယူနီဖောင်းလေးခုံယူတာပေါ့အဲဒီလေးကလူလာလေးပေါ့ညီလေးလေးဝင်ခဲ့တော့ကဒီယူနီဖောင်းလေးကိုခုံယူတော့မိဘတိုက်တွန်းလို့တာအဖေကចောင်းစင်းတော့အလေးပြုတယ်ဗျဟုတ်လားကြောက်ဖေရကောနာပြောချားစင်းတယ်လေဟိုအဖေစစ်သားသားစစ်သားဆိုဆိုလဲခုံပေါ့အကွာခုံပေါ့ဟုတ်ဒါမဲ့ကျိုးလေကျိုးစားခဲ့ပါရဲ့တကယ်ဒီဘက်ခေရောက်လာတဲ့အချိန်မှာဦးစိန်တို့ဆိုနေဝင်းနော်နေဝင်းတန်းရွှေနောက်ဆုံးနောက်ဆုံးပြီးမဲ့ကောင်ကမင်းအောင်ပါမင်းအောင်နိုင်ပါအခုဖြတ်စည်းကတတ်မတော်ဆက်လက်တကြဖြတ်စည်းကမင်းအောင်နိုင်မင်းအောင်နိုင်ကပြစ်စည်းတာကဦးတန်းရွှေတို့လည်းမကြည်နိုင်အောင်လုပ်ခဲ့သူဒီ2008ကိုဦးတန်းရွှေတို့ကအဲရေးပြီးကမှဒါလေးရှောင်ထွက်သွားအဲနောက်ကြောင်းမပြန်ရပါဘူးအေးစေးနေလို့ရအောင်သူရေးတာဒီဟာကိုစစ်တပ်မုန်းတယ်ဆိုတာဦးတန်းရွှေကသူတို့ကိုယ်တိုင်တိတယ်စစ်တပ်ကိုပြည်သူမုန်းတယ်ဆိုတာသူတို့ကိုယ်တိုင်တိတယ်အုပ်ဆိုတာဦးတန်းအဲလုံးမဲ့လာလုံးတယ်အဲ့ဒါကြောင့်သူက2000ပြည့်ဖွဲ့စည်းပုံကိုရေးပြီးကမှကြောင်ပြီးထွက်သွားတာဒါကိုအတက်မတွဲမနဲ့မင်းအောင်လိုင်းကအဲ့ဒါကိုအခုပြက်သွားပြီလေပြက်သွားတော့မင်းအောင်လိုင်းကဘုဘက်ကလည်းဦးတန်းရွှေတို့ကတော့မကြိုက်ဘူးသူတို့လည်းအလကားပြက်သွားပြီသူတို့လည်းဥပဒေမတည်သေးဘူးသူတို့ချစ်နေမကောင်းတော့အဲ့ဒါကပြောရမယ်ဆိုတော့2000ရစ်တာတကယ်နောက်ဆုံးต้องตัดขึ้นมั้ยซะบ้าไม่ห่มกูช่วยอ่ะเมนออนไลน์ก็จัดทุบอยู่พอละได้กูเบิกก็มันด่าเสียตะคูเราผิดอ่ะยินกองนี่ก็แลหลุไม้ดิโอเคครับเราดิมาเปียวมั้ยสู่ทีนี้อ่ะเราคิด3คิดป่ะเนาะ88 2006เนาะเราพี่รอแล้วตรุตาวินทันส่องเกเรเนี่ยเลยไม่ดูเตียวตะไหนโหอ่ะทอดปูลาตุ้ยจ้ะแล้วเนี่ยเนี่ยเสร็จแล้วဒီနေ့ဆက်သွယ်ရေးเนาะဒီမှာလာပြီးတော့တွေးကြတယ်အဲကျွန်တော်တို့ဒီစစ်တပ်ကောင်းလားမကောင်းလားဆိုတာလည်းအဲကျွန်တော်တို့ဒါထပ်ပြီးလဲပြောစရာမလိုပါဘူးကျွန်တော်တို့ဟိုဒတိုင်းတပြည်လုံးရဲ့အသိပ္ပိသားစစ်တပ်ထံမှာကျွန်တော်တို့ထမင်းသားကြီးတဲ့လူတွေလည်းကျွန်တော်တို့တည်ပြီးသားဖြစ်တဲ့အတွက်အဲကျွန်တော်ပြည်သူဘက်ထဲကိုပါတဲ့လူတွေကတော့ကျွန်တော်တို့ဒါထမင်းသားကြီးတဲ့လူတွေပေါ့เนาะအပြည်သူဘက်ထဲကိုမပါတဲ့စစ်သားတွေကတော့ဒီမင်းအွန်လိုင်းပေါ်ကိုဆက်ပြီးတော့မပါနောက်ဆုံးချိန်မှာဘာဖြစ်မလဲဆိုတာကိုပြောကြရင်လည်းကျွန်တော်ရဲ့စကားဝိုင်းလေးကိုဒီမှာပဲရန်နာခွင့်ပြုပါကျွန်တော်တို့တူကြီးတွေပေါ့နော်တူကြီးတွေဦးစိန်ရာကြီးရဲ့အတွက်ကျွန်တော်တူကြီးတွေနောက်တစ်ချိန်မှလည်းဒီလိုအထူးစီစဉ်လေးတွေကျွန်တော်ဆက်လက်ပြီးတော့တင်ဆက်ပေးပါအောင်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ